乌克兰，乌克兰就那种庙边，哦，乌克兰，就那种那路吧啦吧呀，那路庙边的，哦，不过有些里面的爸爸都啥样，目的地啊乌克兰嘛，就那种有些个伊啊，不，大家也比过，然后他的嘞，再不我是，然后来嘛，再不我是。เงี้ยเลยอ่ะเงี้ยว่ากะลีบ่อยอ่ะจนเราปัจจัยยังว่านะป่ะปัจจัยซวยเลยโหที่แต่ดูอ่ะยังไม่คิดซาดีกว่าไอ้เช่นเราสู้เป่าได้ไว้ไว้สิแต่ดูเสร็จดีไว้จนเราพอได้ไอ้เช่นเราจะเราสู้ตีเป่าได้ไอ้ลีเจ้ามาเลยกะลีลีอยู่สู้ลีเป่าได้ว่าอ่ะอะไรอะไรวันนี้ซาดีกว่านะป่ะแกคนเดียวกับสายพันธุ์อะไรจุ๊บว่าเราไปเชียร์เช้าเนี่ยคนนี้เราไปเชียร์มาสายสามคนเดียวเนาะคุณเราไปลุยอะไรยังสตรองเพียร์ลาดีแต่ดูแบบไอ้เจ้ามันจะสายพันธุ์เดียวกันเนาะยังเอาจุ๊บเอ็มมาเว้ยทูเลยสับปุ๊บก็จุ๊บจุ๊บเรามีบ่าวจุ๊บมาจุ๊บเรามีบ่าวคู่เชียร์ทีเลยไอ้สาวพี่ลงมาหนูเป็นยาเชียร์นี่ก็ตัวตัวแม่แม่ลายาสูรอยสูรยังมันไม่มีอะไรเลยยาวเลยมันไม่มีอะไรจะปงตีลิตรเนี่ยเราชีวะตัวเองประเภทสิ่งเหล่านี้ยังนี่ต้องการเราอุคลายโนชิมเนี่ยที่จะโอเอสโดชิมเนี่ยสุรเอมาตัวเราไม่มีอะไรชีวะตัวนุบินยาตัวมาตัวยาตะคู่ตัวยังตัวยังใจเนี่ยแต่มาตัวเราดาวไอ้จังจุนเอายังดีอยู่ใส่ยังยิ่งใส่เราจะ creation ติชาลูกบีไอ้ตัวสุดฮัลโหลโอเคไลน์นู้นก็แต่ดูเย็นเนี่ยตีอ่ะมูจันเอาเปียมาไว้ที่นั่นเจนี่อ่ะบ่โอเคไลน์ดาวว่าเนี่ยจันเอาเนี่ยตั้งเงี้ยเจนี่ตัวตัวเนี่ยเจนี่ตัวเนี่ยจันเอาสิได้ไปปล่อยอ่ะสิได้จันเอาดีน่าเลยมาตัวหลุดอ่ะเนี่ยหลุดอ่ะไอ้หน้าจันเอาตัวญี่ปุ่นสลองว่าตัวมีตาสูงยังเชื่อได้ไอ้เด็กไปยี่ปีแล้วพี่ก็ยิ้มเลยมีอะไรสิเด็กก้องนี่ก็ไปยิ้มมีอะไรสิไปใช่แต่ดูยี่อ่ะแต่ดูยี่อ่ะโอ้ยเสด็จบอกเลยใช่โอ้ยเสด็จสุดเลยฟังสิเรื่องยี่อ่ะว่าน้าไปเนาะดูยิ้มมีอะไรสิชีวิตลงนี่ไปเราดีไล่ไปยิ้มมีอะไรสิไปคุณน้าไปเนาะดูจีเลยตัวเราไม่เอาละครมาไปเนาะเจ้าเนาะแต่ดูทุ่งเนาะดูโซ่ดูไม้ดีอะไรเทน่าคุณน้าไปเนาะอะไรเทน่าดูจีเราคุณยังใจอยู่ยังทุ่งละใจน้าอุศิมาก็เพียงมาลูจีเอลูยังน้องอ่ะแต่ดูยังไม่ใจเดลูจีเราคุณรักแข็งอย่างโอ้ดูเลยมีตาสูบบุหรี่บาร์เลยส่วนที่ตัวยังใจคุณน้องลูจีโอ้ฉันเอาแต่ดูว่าซาเขาจะสู้กันในซาละไอ้สู้บีเออฉันเอาไอ้นั่นเนี่ยยี่สิบจังเลยไล่ไล่เฉยมากวนใจดีสาวกวนใจดีฉันเอาเสียจูเลยไปก็เพียงส่วนฉันเอาไอ้กวนไปไม่รู้แล้วแฟนลีดีหรือมอเตอร์เซลีเดี๋ยวจู้อีไว้ชีนี้นี่ไว้เลยมันรู้เราฉันเอาแบตเตอรี่เนี่ยลงมาที่ได้เซตนี้เนี่ยก็แอดได้ไปเก้ายี่แล้วมาแอดลูกเซตอีที่พอแล้วเซตนี้อะไรซีเอ็นจีไรวะเนาะซีสูเลยฉันเอากาลายะมันยิ่งมาด้วยนะพอแล้วเจ้ามาอีโกงน้องอะไรตะขาดงพิซีตะขาดงและอีกอันซะซีเทควอลี่จีควอลี่อันซะฉันเอาตะขาดงนี่ไว้สูเจ้ามาอีอะไรเฮียงกูกูว่าพี่ว่าฉันเนาะยังใจรู้ไอ้เรื่องสู้ไว้แก่เชียร์นี่ไอ้กองยังมังเว้ยเนี่ยส่วนคู่ตัวลีเซ่เว้ยเนี่ยเราต้องชีเหรอตัวแปนใช่ป่ะแปนไต่ป่ะชีแหละฉันเนาะสมุกยังเชื่อได้ว่าเราเลยคู่เราไปเสียดีกว่าอย่างน้อยฉันต้องเจอทัวร์ไหมฮะตัวเชลล์เนี่ยเวียนวายเนาะเสียดีอ่ะยังกองแล้วปูนี่อะไรกว่าก็ดียังกองแล้วฉันรู้ในงานกับสกีนี่ท่าอย่างอย่างนี้ลูกยาลูกไม่ยาวเนาะฉันว่าสกินยังก้อนเนี่ยลูกยาเลยมาขนาดสกินมาก้อนเนี่ยลูกยาเลยปูงก้อนฉันว่าแบบเราก้อนก้อนมันมันจีเลยปูงอย่างก้อนอะไรอยู่ทั้งหลายเนาะแต่ช่วยอย่างยาเลยอย่างอายาแบบสกินก้อนเนี่ยลูกเนี่ยด้วยมวยจีเล็กแต่ไหนมาสกินเล็กก้อนมาเชิงเล็กปีไหนมาฉันว่าปูงแต่ปูงก้อนก้อนยาแต่จังหวะ
အဲ့လိုလူနဲ့တွေ့ရင်တော့ကျွန်တော်ဘုံကောင်းကောင်းတော့ဟိုချပြမယ်။တယောက်ချင်းနဲ့ကျွန်တော်စီမှာအမြင့်ဆုံးဆိုရင်အင်း50 60ဝန်းကျင်လောက်အဲ့လိုလူတွေရှိပါတယ်ဟုတ်။အဲ့တော့ full back တွေပါရင်ဈေးရန်များဆက်ရှင်နဲ့တော့ရှိတယ်။အဲကျွန်တော်ဒီပုံပြအပြတ်တော့ရှိတယ်။ဆက်ရှင်နဲ့သွားအခုဖြစ်မှာကျွန်တော်ဆက်ရှင်နဲ့သွားအများပါတက်ဆက်ရှင်ကိုဘလောက်မျိုးပေါ့လူတိုင်းတော့မတူပါဘူးအက်ဒီတာစိုင်းကတော့ကျွန်တော်ကတယောက်ပဲဟိုရုံးကန်တယောက်ပဲဖွဲ့တာကျွန်တော်ဘူအများနဲ့လဲ share ရတယ်အဲ့လိုမလုပ်တတ်တော့လေတယောက်ပဲဖွဲ့တယ်ဒီချက်လဲစိုင်းအကြီးဖွင့်ဖို့ရှိဘာကြီးပါနေတယ်အဲ့လိုဖွင့်ဖို့ရှိပါဘာကြီးပါနေတယ်ကျွန်တော်ဟုတ်ကျွန်တော်လောက်ဖို့ရရှိသေးရဥခင်လိုက်ကျွန်တော်မြောက်ပြန်ဟိုဥခင်လိုက်ကျွန်တော်ငင်းသားလောက်ပါလားပါရမယ်လို့မြောက်ပေးတယ်။အခုတော့ရုပ်ရှင်လေးနည်းနည်းပါးပါးတော့စရိုက်ပြပါတော့။အဲရုပ်ရှင်လေးထွက်နေပါတော့အခု။ရုပ်ရှင်သားကြီးကအခုတကားရိုက်ပြီပေါ့။နောက်ထပ်တည်းလည်းရိုက်ဖို့ရောရှိတယ်။နောက်လိုက်မှရိုက်ဖို့ရောရှိပါ။ကျွန်တော်နဲ့ပုံရိပ်နေနေဟိုဥခလန်ကျွန်တော်မပြောသေးဘူးကွာ။ကျွန်တော်တငငင်းတရားမပြောခိုင်းတော့။ရုပ်လေးကိုနည်းနည်းရုပ်ရှင်လေးဝါနာပါလားပါလားနဲ့လို့စပြီးရိုက်ခိုင်းတယ်အဲ့မှာနေအများကြီးစဉ်းစားရပါတော့ကျွန်တော်ကလုံးဝဒီလောကကြီးနဲ့စိမ်းတော့ရတယ်။အဲ့ဒါနဲ့ပဲရုပ်ရှင်ကတကအခုလောလောဆယ်တော့ရိုက်ပြီးသွားပြီ။ဟိုမင်းသားရဲ့ဟိုမင်းသမီးရဲ့အကူနေရနေပြီးတော့ရိုက်တာပါ။ရုပ်မင်းသားကကိုကျော်ကျော်ကိုပါမယ်။မင်းသမီးကရွှေဘိုးကြီးပါမယ်။အာကိုကင်ကြီးကိုပါမယ်။မကွန်းတို့ပါမယ်။အာဥခေလိုင်းတို့ပါတယ်။တခြားအမှုပညာရှင်တွေလည်းအများကြီးပါတယ်။အာဂျိုက်ကွင်းမှာကျွန်တော်အရန်ပျော်စရာကောင်း။ဟိုကျွန်တော်ကရော celebrity ဆိုတော့ဟိုအထာကြီးနေနေမှာတကယ်တမ်းမဟုတ်ဘူး။အမှုပညာသမားအရန်ချက်ကိုပေါ့။ကျွန်တော်နဲ့လည်းအရန်ဟိုညီကိုမောင်တမကြီးလိုပဲ။ဂျိုက်ကွင်းဆိုလည်းရှူတင်ပြီးဆိုလည်းထမင်းနေတူစားရအရန်ပျော်စရာကောင်း။ပထမဆုံးရိုက်တဲ့ဆင်းမှာလွယ်တော့မလွယ်ဘူး။ဟိုကျွန်တော်ดูอีรองตบเนี่ยจรสะเยတော့ดูเยอะแล้วอายีลาจีเนาะตัวตลอดไม่เหลือเอาอนุปัญญาเอาโมดีพี่อ่ะอุขึ้นไล่มาแล้วจรอุขึ้นไล่เอาหมี่ยวไปอ่ะช่วยไปถั่วนี่แหละตัวโกไรลาตบไปตัวอ่ะยังล้อบัดจีเนี่ยอนุปัญญาดีกัดก็ตูใส่ได้ไม่จําไม่ใช่ย้ายขึ้นนะจรเราปฐมกัดมาแล้ว5ข้อเราย้ายละหว่ากูจ่อๆกูโซแล้วยังเสร็จสิเราเตชาเลเทรดมีอยากအဲ့လိုမရှိဘူးကျွန်တော်အစ်စ်မလို့လဲဟိုအထာရပိုင်းမထားဘူးဆိုအညီကိုမောင်နှမကြီးလိုပဲအကုန်လုံးလက်တွဲပေါ်လာတာသူကတော့ဟာတာကားလေးပေါ့နော်ဟာတာနောက်ဟာတာဒရမာကားလေးပေါ့နော်အဲရုံတင်တာကအခု3ရက်နေတင်တယ်လို့ပြောပါတယ်ကိုယ့်မျက်နှာကိုပြန်ကြည့်နေတာအဲရှက်တော့ရှက်စရာကောင်းဟိုကျွန်တော်ကြိုက်တာလဲကျွန်တော်လိုင်းပေါ်လဲအခုချိန်ကြီးလဲမတင်ရသေးဘူးပေါ့နော်ဆိုတော့ရုံတင်ကကြောင်းမှာလိုင်းပေါ်လေးပြင်ပြီးတော့စတင်ပြီးတော့မိတ်ဆက်မှာပေါ့နော်အခုချိန်ပြီးတော့ကျွန်တော်ရိုက်ခဲ့ကာလာအခုတော့လိုင်းပေါ်တော့လုံးဝမတင်ရသေးဘူးရုပ်ရှင်ရိုက်နေရတယ်။ဒီလည်းအရန်အံ့ဩသွားမှာပေါ့ကျွန်တော်အလိုလုပ်ပြီးဆိုကျွန်တော်လောလောဆယ်တကားရိုက်ပြီးတချင်း MTV လေးရိုက်ဖို့ရှိတဲ့ဒီရပိုင်းလေးမှာပေါ့ဟုတ်လားကမ်းလန်းလာရောရှိလားအဲ့လိုတော့မဟုတ်ကျွန်တော်ကအခုရောနောက်ရောတက်တူးကိုပဲဆက်ဆံမိမယ်လောက်တော့ဘာရှိပါ့ကျွန်တော်အများကြီးလဲလေးလာအောင်အများကြီးလဲစူးစမ်းအောင်လို့သူများနိုင်ငံတွေထက်မတိုင်တော့မှာပဲ level လိုက်အောင်ကျွန်တော်စူးစမ်းနေတာပေါ့နော်ရုပ်ရှင်ရိုက်တာတွေပါရင်အရင်ကတော့ဝါသနာမပါဘူးအခုလောက်ကြည့်ရောကြပျော်စရာကောင်းတယ်အရင်ပျော်စရာကောင်းတယ်အဲနောက်လဲလောက်ဖို့ရှိကျွန်တော်အော်ဒိတ်ကျွန်တော်တက်တူးကြအောင် appointment နဲ့သွားရတော့လေကျွန်တော်ရက်တွေပါတခြားချိန်ပြီးတော့လောက်လို့ရပါတယ်အမေကကျွန်တော်လောက်ချင်တာလို့သူကအကုန်အားပေးကျွန်တော်ကအာတေချာတွေးတေချာဖြစ်နိုင်တဲ့အရာဝယ်လုပ်တယ်မျိုးကိုအောင်တော့နဲ့ကိုအမေကသုံးဖြတ်ပိုင်းကိုပေးထားပါတယ်ဟုတ်ဟောဘာဘယ်ရမတာစီရမလဲဟိုးအရင်ကကျွန်တော်တို့တက်တူးကြီးမဖြစ်စားခင်ကကျွန်တော်တို့လောက်တော့အမေကိုယ်တိုင်စက်တွေပါဝယ်ပြီးလောက်ချင်တာလောက်အဲအဲ့လိုစားမြန်မာနိုင်ငံမှာလည်းအဲ့လိုမျိုးပါလေလို့ကိုတောင်မျိုးလောက်ချင်တာလောက်ပေါ့သူတို့ကအကောင်ဆုံးသူတို့ဖြစ်ချင်တာကိုမလောက်ခိုင်းကျွန်တော်တို့ဖြစ်စင်တော့ပဲလို့ဒါပေမဲ့လမ်းမရောမရောက်စင်တော့လမ်းမရောက်ရင်မျိုးကပြောဆုံးမှာပေါ့။ဘူးကရတခုတော့ပါကျွန်တော်မိပါရအရန်ကောင်းတော့အရန်ကို့ပေါ်လဲကျွန်တော်ညီကိုနှစ်ယောက်လေးပဲရှိတော့အဲကျွန်တော်တော့လူလေးစိတ်မရှိငငယ်လေးတည်းကလူများရင်လည်းရင်မအောင်တန်းနေအောင်ထားနိုင်တယ်နော်အဲအဲကြောင့်လို့မိပါရအရန်လည်းချစ်အခုချိန်ဒီပ
တို့ဘာလိုရလဲဘာဖြစ်ချင်လဲဆိုတော့ကျွန်တော်အပေါင်းဖြည့်စည်းပေးတယ်အဲကျွန်တော်တို့တတ်နိုင်တာလေးနေပေါ့နော်ဒါပေမဲ့တို့ကဘာမှအခုချိန်မပူစားသေးဘူးကျွန်တော်ကရရဲ့အမှုပညာကြီးလေးနဲ့ကျွန်တော်အခုအလိုအဲအင်ဂျင်လေးရောဘာလေးရောအလိုအခုချိန်တော့တော့ပါပေါ့နော်အားပေးမယ်လို့ထင်ပါတယ်ကျွန်တော်လည်းဒီတက်တူးနဲ့တို့တော်တော်များများတော့ဂျင်းနီဗီဒါပေါ့လေရုပ်ရှင်ကြီးရယ်အားပေးကြအောင်ပြောကြည့်အောင်ဟုတ်ကျွန်တော်ကအလိုမဆဲကြပါနဲ့တက်တူးကိုလည်းအားပေးပါပြီးတော့ကျွန်တော်ရုပ်ရှင်ထွက်ရင်လည်းအားပေးကြပါဦးနော်အားလုံးကျေးဇူးတင်ပါ